Chán nu mà xị mấy xuôi đã xị, mong tu mà xị chết tu đã xị. Nhìn chán yên lâu để, nay ngày yên lâu để sầu ra. Chán tu bộ mấy xuôi phi ảo lưu yu ya đã, xây ai đã tận nạp chế bạc. Hello. Hello, my guest one, two, three. ကျွန်တော်တို့ဒီဆရာကြီးတခင်ကိုတော်မိုက်ဆရာကြီးတခုံတရားရွိဆောင်ရွက်မှုလမ်းကြောင်းတိုင်းကပ္ပညင်ကြရေးဒီတွင်ညင်ကြရေးတို့အတွက်မလဲတော်သောဆွေတိကျောပန်းဆောင်ရွက်ကြပါမည်ဟုအတိတ်ထားပြီးပါ၏။ဟုတ်ဆရာကြီးတခုံတရားသည်နေကျက်စနစ်ဖက်စနစ်အာစစ်အာနာစနစ်နှင့် ပင်မိတ်ချုပ်ချင်မှုမျိုးမျိုးတို့ကြောင့်ညွန်နွမ်းခဲ့ရသောမြမတိုင်းသာလူမျိုးစုံစာပေအမှုပညာအလှတရားများတို့ကိုတန်လေလမ်းစားအညွန့်လူဖွင့်လာနိုင်စရာအတွက်တက်တာလို့ကျောက်ခဲ့ပါပြီ။ဒါကြောင့်တချစ်တကုံတရားပန်းကြီးတကုံတရားမင်းရဲ့တကုံတရားယောမတကုံတရားအေယဝရီ တကုံတရာကောင်းပြီတကုံတရာစัจတဝရတကုံတရာလတကုံတရာပန်းလူရောတကုံတရာမေတကုံတရာဇာပန်းရည်စင်တကုံတရာရာဇဝင်များကိုသတ်သန်းညတကုံတရာအနေငါတကုံတရာနေစီခင်တကုံတရာလာစင်ညာတကုံတရာ ပေးမရည်စီတကုံတရာအလေးလံတကုံဘာလဲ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 ဘာ
应该是为了比领导来吧，比吧，刘龙就让他知道。